မင်္ဂလာမနက်ခင်းပါခင်ဗျာမြစီမားရဲ့ဖေဖော်ဝါရီလ14ရက်မနက်ခင်း8:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ကျော်စရာမြတ်ပါဖားကတ်မြို့ပေါ်မှာစစ်ကောင်စီကစစ်ဆေးခြင်းတွေကိုတင်းကျပ်စွာလှုပ်ဆောင်နေပါတယ်စလင်းကြီးကပြည်သူ့ကာကွယ်ရေးတပ်စခန်းမိရှို့ဖျက်ဆီးခံလိုက်ရပါတယ်မန္တလေးတိုင်းကကြေးရွာတွေမှာတော့ဆရာနာရှင်စန့်ကျင်တပိတ်ကိုပြုလုပ်ခဲ့ပါတယ်အဆရှိတဲ့သတင်းတွေအပြင်ဒီကနေ့မနက်8:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ခင်ဗျာဖားကတ်မြို့ပေါ်မှာစစ်ကောင်စီကစစ်ဆေးခြင်းတွေတင်းကျပ်လှုပ်ဆောင်နေတဲ့တဲ့တွေနဲ့ဆားလိုက်အောင်ပါဖားကတ်မြို့မှာရဲစခန်းနဲ့ဗျူဟာကုန်းနေရာကြားမှာစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားကပိတ်ဆို့ပြီးလမ်းသွားလမ်းလာတွေကိုစစ်ဆေးခဲ့တယ်လို့သိရပါဗျ။ဖေဖော်ဝါရီလ13ရက်မနက်9နာရီကနေ17နာရီအထိအဲ့လိုစစ်ဆေးခြင်းတွေကိုပြုလုပ်ခဲ့တာဖြစ်ပြီးဆိုင်ကယ်တူးပေါက်ကိုပါဖြန့်ပြီးစစ်ဆေးတာကားတွေကိုအတွင်းထိရှာဖွေတာလူငယ်တွေရဲ့ဖုန်းတွေကိုစစ်ဆေးခြင်းတွေကိုလှုပ်ဆောင်ခဲ့တယ်လို့ဒေသခံတွေထံကနေသိရပါဗျ။ဖေဖော်ဝါရီလ12ရက်ညနေပိုင်းကလည်းဖားကတ်မြို့ကလကုန်းအဝိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားကလမ်းသွာလမ်းလာတွေကိုစစ်ဆေးခြင်းတွေလှုပ်ဆောင်ခဲ့ပါသေးတယ်။စစ်ကောင်စီကအင်တာနက်ဖြတ်တောက်ထားတာ9လနီးပါးရှိပြီဖြစ်တဲ့ဖားကတ်မြို့မှာယခုရက်ပိုင်းအတွင်းပေါက်ကွဲမှုတွေမကြာခဏဖြစ်ပွားနေတာကြောင့်အခုလိုအစ်စ်ဆေးတင်းကျပ်နေတာဖြစ်နိုင်တယ်လို့ဒေသခံတွေကယူဆနေကြပါတယ်ခင်ဗျာ။စလင်းကြီးပြည်သူ့ကာကွယ်ရေးတပ်စခန်းမိရှို့ဖျက်ဆီးခံရတဲ့တဲ့တွင်နဲ့ဆက်ရအောင်ပါ။စကိုင်းတိုင်းစလင်းကြီးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်စခန်းတစ်ခုကိုဖေဖော်ဝါရီလ17ရက်နေ့လယ်2နာရီခန့်ကစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါဗျ။စစ်ကြောင်းထိုးလာတဲ့အချိန်မှာရွာကန်တယောက်ကိုဖမ်းဆီးပြီးစခန်းကိုလိုက်ပြခိုင်းတာ။ကျွန်တော်တို့လည်းရုတ်တရက်ကြီးရောက်လာတော့ဘာမှတိတ်မတဲလိုက်နိုင်ဘူး။အရေးကြီးတာလေးတော့ပဲယူပြီးရှောင်ရတော့တော်တော်များများဆုံးရှုံးသွားရတယ်လို့စလင်းကြီး Special Task Force အဖွဲ့တာဝန်ရှိသူကပြောပါဗျ။စစ်ကောင်စီတပ်အင်အား100ကျော်နဲ့စစ်ကြောင်းထိုးရမှာစခန်းမှာရှိတဲ့ဆိုင်ကယ်၄စီး၊မိဇက်၊ဒိုင်နမို၊ဂဟေဇက်၊ကြောက်ဇက်စတဲ့ထိုးလို့ရမှာအုံပြူတဲ့ပစ္စည်းတွေနဲ့ရိတ်ခါတွေခမန်းတံပိုးချက်သိန်း230ခန့်ဆုံးရှုံးခဲ့တယ်လို့သိရပါဗျ။ဒါအပြင်စစ်ကောင်စီတပ်တွေဟာအနီးကပြည်သူတွေရဲ့တောတိုက်နှလုံးကောက်ပဲသီးနှံနေတဲ့ငွေကြေးအချို့ကိုလည်းယူဆောင်သွားတယ်လို့သိရပါဗျ။စကိုင်းနဲ့မကွေးအဆက်မြိုင်မြို့နယ်တဝိုက်စလင်းကြီး Special Task Force အဖွဲ့စခန်းဖျက်ဆီးခံခဲ့ရတာကြောင့်ပြည်လဲထူထောင်ရေးပူးပေါင်းဆောင်ရွက်နေတယ်လို့မဟာမိတ်အဖွဲ့ဖြစ်တဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မြိုင်မြို့နယ်အဖွဲ့ကပြောကြားထားပါတယ်ခင်ဗျာ။မင်းကင်းမှာတော့ပြူစောထီးတွေကိုပို့မဲ့ကုန်ပစ္စည်းတွေကိုတင်စီပြီးမိရှို့ခံရတဲ့ရွာတွေကိုဝင်းကားခဲ့ပါတယ်။စကိုင်းတိုင်းဒေသကြီးမင်းကင်းမြို့နယ်မှာပြူစောထီးတွေကိုပို့ဆောင်မဲ့လူသုံးကုန်စားတောက်ကုန်ရေနံပေပါနဲ့ရက်ဖာတွေကိုပြည်သူ့ကာကွယ်ရေးတပ် PDF ကဖေဖော်ဝါရီလ17ရက်နေ့ကဖမ်းမိခဲ့တယ်လို့သိရပါဗျ။အဲ့ဒီပစ္စည်းတွေဟာမင်းကင်းဒေသတွင်းစစ်ကောင်စီတပ်နဲ့ပြူစောထီးတွေတပ်ဆွဲထားတဲ့ကြေးရွာတွေဖြစ်တဲ့ပန်းဆက်ရွာ၊တောင်ဖြူရွာနဲ့အခြားကြေးရွာတွေကိုတည်ဆောင်မှာဖြစ်တယ်လို့မင်းကင်း PDF ကသတင်းထုတ်ပြန်ပါဗျ။အဲ့ဒီပစ္စည်းတွေနဲ့အရက်နဲ့ဘီယာတွေကိုမီးရှို့ဖျက်ဆီးပြီးလူသုံးကုန်ပစ္စည်းတွေကိုစစ်ကောင်စီတပ်ရက်ဆက်စွာမီးရှို့ဖျက်ဆီးခဲ့တဲ့ကြေးရွာတွေကိုပို့ဆောင်ပေးဝေခဲ့တယ်လို့သိရပါဗျ။ပစ္စည်းတန်ဖိုးကျပ်သိန်း150ခန်းရှိပြီးတရင်ဘေးပြည်သူတွေကိုကျေးဇူးတင်ရှိကြောင်းနဲ့စစ်ကောင်စီနဲ့ဆက်နွယ်တဲ့ပစ္စည်းတွေတည်ယူပို့ဆောင်ရောင်းဝယ်ခြင်းမပြုလုပ်ဖို့မင်းကင်း PDF ကမြစ်တာရက်ခံထားပါတယ်ခင်ဗျာ။မန္တလေးတိုင်းအတွင်းကကြေးရွာတွေမှာရဟန်းတန်ခါရီနဲ့ပြည်သူတွေပူးပေါင်းပြီးဖေဖော်ဝါရီလ13ရက်နေ့ကဆေယနာရှင်စန့်ကျင်လမ်းလျှောက်ခြိတက်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ဆေယနာရှင်စနစ်အလုံးရှိဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်ရေးဖန်စီကံကြောင်းသားပြည်သူတွေချက်ချင်းလို့စားတဲ့ကြေကြော်တန်တွေဟစ်ကျွေးပြီးခြိတက်ဆန္ဒထုတ်ဖော်ခဲ့ကြတာပါ။ရုပ်တံဖိုင်ကိုလည်းကြည့်လိုက်ရအောင်ပါခင်ဗျာ။အမေရိကန်တွေဝယ်မစားနိုင်လောက်အောင်အမဲသားတွေဈေးတက်နေတဲ့နိုင်ငံတကာသတင်းကိုလည်းတင်ဆက်ပေးကြပါမယ်ခင်ဗျာ။ဝ
Washington ရှိ supermarket ကြီးတစ်ခုမှာ ဈေးဝယ်နေတဲ့ အသက် 48 နှစ်အရွယ် ကလေးမိခင်တစ်ခုဖြစ်တဲ့ Lisa ရဲ့ဈေးကျင်းထဲမှာ အချားစားစရာတွေပြည့်စုံနေပေမဲ့ အမဲသားရဲ့အရေးအယံကိုမမြင်ရပါဘူး အရန်ဈေးကြီးလွန်းတယ်လို့ သူမကဆိုပါတယ် barbecue နဲ့အသားခင်ဆိုင်တွေပေါများတဲ့ American ပြည်ထောင်စုမှာ အမဲဆိုတာဈေးကံပစ္စည်းတစ်ခုဖြစ်ပါတယ် 2020 ခုနှစ်တခြားလုံးမှာ ကုန်စည်နှုန်းတွေ 900 ခန့်မြင့်တက်လာခဲ့ပြီး 1982 ခုနှစ်နောက်ပိုင်း အမြင့်မားဆုံးဖြစ်လာတဲ့ ငွေကြေးဖောင်းပွားမှုဟာလည်း January လဆင်းရဲများအရဆက်လက်တိုးမြင့်လာမယ့်အခြေအနေတွေရှိနေပါတယ် American အရှမတွေအတွက်အသားငါးကြက်သားနဲ့ကျဲဥစည်းနှုန်းတွေဟာပြီးခဲ့တဲ့နှစ်အတွင်း 12.5 ခန့်ခုန်တက်လာခဲ့ပြီးအမဲသားကအသားပေါ်မူတည်ပြီး 23 ခန့်အထိမြင့်တက်လာခဲ့ပါတယ် Washington အနီးက Business ရပ်ကွက်ရှိ supermarket ကြီးတစ်ခုမှာဈေးဝယ်နေတဲ့ကလေး 3 ယောက်မိခင် Lisa အတွက်တော့ဈေးအနည်းဆုံးအမျိုးအစားတွေကအမဲသားကိုတော့ဝယ်စားနိုင်ပါသေးတယ်လို့ဆိုပါတယ် ကျမကကြက်သားနဲ့ဝယ်ဥချောင်းတွေ အများစုဝယ်တယ်တခါတလေအမဲသားကိုကြိုက်ပါတယ်လို့သူမကပြောပြပါတယ်ရေသွေးကောင်းတဲ့အမဲသားတစ်ပေါင်ဈေးဟာ 24.99 ဒေါ်လာရှိပြီး ခန်းနားထည့်ဝါတဲ့ဂျော်တောင်းရက်ွက်ရှိအမဲသားဆိုင်မှာတော့အလားတူအမဲသားတစ်ပေါင်ဈေးက 73 ဒေါ်လာပိုပြီးကျတယ်ပါတယ် အင်ဒီယားနာရှိပါကျူးတက်ကတိုကစိုက်ပျိုးမွေးမြူရေးဆိုင်ဟာ ဘောဂဗေရာဌာနအကြီးအကဲဂျေဆန်လက်ကစားသောက်ကုန်ဈေးနှုန်းတွေမြင့်တက်လာရခြင်းရဲ့အကြောင်းရင်းအမျိုးမျိုးကိုကိုးကားဖော်ပြခဲ့ပါတယ်။ကယောဂါကာလအတွင်းအိမ်မှာပိတ်မိနေတဲ့အမေရိကန်တွေရဲ့စားသောက်မှုနှုန်းတွေမြင့်တက်လာသလိုအမေရိကန်အသားတွေကိုဝယ်ယူလေးရှိတဲ့အထူးသဖြင့်တရုတ်လိုမျိုးပြည်ပကမှာယူမှုတွေကလည်းမြင့်တက်လာခဲ့ပါတယ်။ တချိန်ထဲမှာပဲကယောဂါစတင်ခြင်းကစပြီးလုံသားရှားပါမှုနဲ့တေယူပို့ဆောင်ရေးအခက်အခဲတွေကြောင့်အသားထုတ်လုပ်မှုကုန်ကျစရိတ်က 20 ရာခိုင်နှုန်းထိတက်လာခဲ့တာဖြစ်ပါတယ်။အမေရိကန်မှာအကြီးဆုံးအသားထုတ်လုပ်တဲ့တိုင်ဆန်ကုမ္ပဏီက၎င်းရဲ့စွမ်းဆောင်ရည်ထက်ကျော်လွန်နေတဲ့ဝယ်လိုအားကိုဖြည့်ဆည်းပေးနိုင်ဖို့အတွက်ထုတ်လုပ်မှုဈေးတွေတိုးမြင့်လာမှုကိုထေမိစေဖို့ယခုသတင်းပတ်အတွင်းမှာတင်ဈေးနှုန်းတိုးမြင့်မှုတွေလုပ်ခဲ့ရတယ်လို့ဆိုပါတယ်။ မြန်မာပြည်သူပြည်သားပေါင်းဘေးရန်ရဲ့အမျိုးမျိုးကနေကင်းဝေးကြပါစေခင်ဗျာ။